ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျမ်းမောင်စေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C Energy နဲ့နှစ်ပေါင်းများစွာပေါ့လေဒီလက်တွဲလုပ်ခဲ့တဲ့တန်တေပါတီဝင်တယောက်အနေနဲ့ပေါ့လက်ရှိဒီပြည်တွင်းချင်းချင်းရေးတို့လူသားပြန်လည်ရာစီတို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးတို့ပေါ့နော်စသဖြင့်ကိစ္စတွေကဒီ2008အခြေခံဥပဒေအောက်မှာဖြစ်နိုင်မယ်လို့ထင်နေတုံးမဲလားခင်ဗျာဘလိုမျိုးတုံ့တက်ထားတာရှိပါလဲခင်ဗျာ2008ဖွဲ့စည်းအုပ်ချုပ်ပုံဥပဒေဟာတို့အဲ့ဒီတုန်းကဟိုပါနေပေါ့2008ခုနှစ်တုန်းကအဖမ်းခံထားရပြီလေအဖမ်းခံတော့ထောင်ထဲမှနေတော့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကို referendum ပေါ့နော်မဲပေးရတယ်အဲ့တော့တို့ကချက်ချခတ်ခဲ့တယ်ထောင်ပိုင်ကလည်းပြတယ်ဒီမှန်တော့အမှန်ရဲ့လားကျွန်မချက်ချခတ်ထားတာပြခဲ့တယ်ဘယ်သူမှမကြိုက်ဘူးအဘဘုံမှာတောင်ပြင်ရတာအလွန်ခက်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေလို့သိရပါတယ်အဲ့ဒါဆိုအဲ့ဒီစကားကဒါအဖြေတခုလိုပဲပြောရတော့မှာပေါ့နော်ဒီ2015ရွေးကောက်ပွဲမတိုင်ခင်တော့ဆိုရင်ပေါ့နော်ဟိုဟာဘာသာရေးပဋိပက္ခတွေဖြစ်ခဲ့တဲ့မိထီလာလူနေရာမျိုးတွေမှာပျော်ပွဲလူနေရာမျိုးတွေမှာအန္တရာယ်ရှုံးခဲ့တယ်ပေါ့နော်ဆိုတော့လာမယ့်2020ရွေးကောက်ပွဲမှာမန္တလေးတိုင်းအတွင်းမှာဒီလိုရှုံးခဲ့တဲ့နေရာတွေကိုပြန်နိုင်ဖို့အတွက်အန္တရာယ်မှာဘာအစီအစဉ်တွေအထူးအစီအစဉ်တွေပေါ့နော်ခြားရတာရှိလဲမသိခင်ဗျမန္တလေးတိုင်းကအများကြီးပြင်ဆင်ထားပြီလူရွေးချယ်မှုလည်းဝန်ကြီးချုပ်ကိုယ်တိုင်လည်းပြောပါပြီရှုံးထားတဲ့လူတွေတယောက်မှပြမထည့်ဘူးပြည်သူလူထုလက်ခံမဲ့လူမျိုးတွေကိုရွေးထားတယ်ယုံကြည်ပါတယ်2020ကတော့အောင်ပါလိမ့်မယ်ဟုတ်ကဲ့ဒါဆိုတော့လေဒီ2020ရွေးကောက်ပွဲမှာ NRD အနေနဲ့တောင်းပြူကမ်းပြူနိုင်လေဦးမယ်လို့ထင်လားခင်ဗျပါတီကလူကြီးတွေလည်းဒီအတိုင်းပဲသိထားပါတယ်နော်တိုင်းရင်းသားဒေသတွေမှာတော့မပြောနိုင်ဘူးမြေပြတ်နေရာတော့တောင်မျိုးကမ်းပြူပဲနိုင်မှာပဲဘာလို့ဆိုတော့အားလုံးဟာဒီဒေသဖွံ့ဖြိုးရေးတွေရောပညာရေးကျန်းမာရေးတော့ဒီလန္ဒရာတမျိုးနဲ့တမျိုးနဲ့ဆက်ဆက်နေတဲ့နေရာတွေလန္ဒရာတွေရောအားလုံးဟာဒီလင်းနေအတွင်းမှာတအားနည်းကြီးဒါမီးတွေဆိုလည်းအကုန်လုံးလင်းနေတယ်အဲ့ဒီလိုတအားဖွံ့ဖြိုးတိုးတက်တဲ့အပေါ်မှာတော့မြေပြတ်အခြေအနေရတော့ဒါကတောင်မျိုးကမ်းပြူပဲနိုင်မှာပဲပြီးခဲ့တဲ့ရွေးကောက်ပွဲကာလအထိပေါ့နော်ဟိုမတိုင်ခင်ပေါ့ဒီဘာသာရေးလုံခြုံမှုတွေလူမျိုးရေးလုံခြုံမှုတွေရှိတဲ့အခါမှာအန္တရာယ်ကနေပြီးတော့ဒီအစ္စလမ်ဘာသာဝင်တွေကိုကိုယ်စားလှယ်လောင်းဖြစ်မရွေးချယ်ခဲ့ရတဲ့အထိဟိုအဲတော့တာယောင်မှုတွေရှိခဲ့တယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေမျိုးမှာအန္တရာယ်အနေနဲ့ဘလို့ယုံကြည်မှုမျိုးဘလို့ခံယူချက်မျိုးနဲ့အန္တရာယ်မှာဆက်လက်ပူးပေါင်းပါဝင်နေကြလဲခင်ဗျကျမတို့အနေနဲ့ကဒီနိုင်ငံရေးကို88အရင်ကလုံးဝမလုပ်ခဲ့ဘူးပဲပါတီမှလည်းမဝင်ခဲ့ဘူးဘာမှလည်းအဲ့ဒီအစိုးရတွေလက်ထက်မှာလုံးဝမပတ်သက်ခဲ့ဘူးဒါပေမဲ့တနိုင်ငံလုံးမှာဟဟလာနော်88သပိတ်ကြီးပေါ်လာပြီးတဲ့နောက်ပိုင်းမှာလူလူခေါင်းဆောင်ဒေါအောင်ဆန်းစုကြည်ပြည်သူရှေ့မှာရလာပြီးပါတီထောင်နေအဲ့ဒီအချိန်မှာပါတီဝင်နေပြီးတော့တခါအဲ့ပါတီတာဝန်ကြီးပါဆက်ထမ်းအောင်ခဲ့တယ်နိုင်ငံခေါင်းဆောင်ဒီလူလူခေါင်းဆောင်ကဒီပါတီကြီးတစ်ခုလုံးကိုထိန်းចောင်းထားပြီးတော့မှနိုင်ငံအရေးပြည်သူအရေးကိုလုံနေရတာခုနလိုအခြေအနေအရအစ္စလာမ်ကိုမထည့်ဘူးဘာလို့လဲကျဉ်တ်တယ်ကျမတို့အနေနဲ့ကလည်းနိုင်ငံအကျိုးပဲကြည့်မယ်ဒီနိုင်ငံရဲ့အကျိုးအတွက်ကိုစိုးချိုးနဲ့ကောင်းချိုးဘယ်လိုလာမလို့ဆိုတာခေါင်းဆောင်ကချိန်တွယ်ပြီးတော့မှလုပ်တယ်ခေါင်းဆောင်လူသမီးကကျဉ်တ်တယ်ဒီ2015ရွေးကောက်ပွဲမတိုင်ခင်တော့ဆိုလို့ရှိရင်ဒီ NLD တာအနာရမယ်ဆိုလို့ရှိရင်ဒီအစ္စလာမ်နိုင်ငံဖြစ်သွားမယ်ဆိုတဲ့လှုပ်ဆောင်မှုတွေရှိတယ်ဗောနော်ကောလာဟာလာတွေရှိခဲ့တယ်ဆိုတော့ဒီနေ့ရွေးကောက်ပွဲ2020ရွေးကောက်ပွဲနီးလာချိန်မှာလည်းဒီလိုအတန်ပြန်ထုတ်လာတာရှိပါတယ်ဆိုဒီပုံမှာဗာများပြောကျင်တာရှိတယ်မေတ္တာရက်ခံကျင်တာဟောဗာများရှိပါလဲခင်ဗျာဟုတ်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကတော့မန္တလေးမှာကုန်ခဲ့တဲ့2013-14အစပြီးတော့အကြိမ်ကြိမ်ကြိုးစားကြတာပေါ့နော်ဒါပေမဲ့ဒီမှာကျတော့ရမီရဖရယ်ဆရာတော်တန်ဃာတော်တွေရယ်အစိုးရရယ်မိသားစုလိုပဲအပြန်အလှန်တွေဖေးမှပြီးတော့မှဟိုဝိုင်းရမှုတွေရှိတယ်အဲ့ဒီအတွက်ကြောင့်မလို့ဒီမှာတော့ကြိုးစားပေမဲ့မဖြစ်ဘူးအခုလည်းပဲဘာသာပေါင်းစုံအဖွဲ့တွေရနေပြီးတော့မှအခုရိုးကောက်ွယ်နေတဲ့အခါမှာတိုင်းညာဝိုင်းရမှာပဲအထူးသဖြင့်ကတော့ဆရာတော်တန်ဃာတော်တွေမမရက်ပြီးတယ်အဓိကဒါပဲလေဒီလိုပါခင်ဗျဟိုဟာအခုရိုးကောက်ွယ်ဒီလာချိန်မှာလည်းဒီလိုလူမျိုးရေးဘာသာရေးပြိပကဖြစ်စီတဲ့အဲလှုပ်ဆောင်မှုတွေတွေ့လာတာရှိတာပေါ့နော်ဆိုတော့အဲ့ဒီပုံမှာအစ္စလမ်ဘာသာဝင်တယောက်အနေနဲ့ဘယ်လိုများမှတ်ချက်ပြုကျင်တာရှိလဲလို့သိကျင်တာပါကျမအနေနဲ့ပြောချင်တာကတော့ကျမဟာအစ္စလမ်သာသနာဝင်တယောက်ကျမဗမာလူမျိုးတယောက်ကျမတို့ပြည်သူတွေအတွက်ကျမတို့နိုင်ငံအတွက်ကျမအလုပ်လုပ်နေတာကျမဒီဘာသာရေးဆိုတာကိုသတိမရဘူးဗမာလူမျိုးတယောက်အနေနဲ့နိုင်ငံရေးလုပ်တယ်ဗမာလူမျိုးတယောက်အနေနဲ့အခုဘ ഹു ဝါနေရွေးချယ်လိုက်တဲ့အတွက်လွတ်တော်ကိုယ်စားလှယ်လောင်းတယောက်ဖြစ်လာပြီးတော့မှဗမာလူမျိုးတယောက်အနေနဲ့ပဲလွတ်တော်တဲ့ဝင်မှာပဲဗမာအရေးကကိုယ်အရေးပဲအဲ့ဒီလိုပဲစိတ်ထဲမှာရှိပါတယ်နောက်ခုနပြောတယ်နော်ဟိုကတည်းကပေါ့ဒီလိုအတန်ကြီးကြနေရတာအဲ့ဒါလူနည်းစုပဲ
အရင်ကတည်းကလည်းဒီလက်တဆုပ်စာပဲတနိုင်ငံလုံးကိုဖျောက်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 နဲ့လိုက်ပြီးတော့မှလုံနေတာသူတို့အင်ကအဲ့ဒါအကုန်ပဲကြံတဲ့ပြည်သူကတော့ဗမာနိုင်ငံကြီးငြိမ်းချမ်းနေတယ်အခုလိုပဲဒေသတွေဖွံ့ဖြိုးပြီးတော့ကိုသားသမီးတွေကိုမိသားစုတွေစိတ်ချမ်းသာကိုချမ်းသာနဲ့အေးချမ်းချမ်းနေကြတဲ့လူတွေကြီးပဲခုနလက်တဆုပ်စာလောက်ကတော့ရှိတယ်ဒါကလည်းအမြင်သားသူတို့ကအဲ့ဒါထိုင်ပြီးအလုပ်လုပ်နေမှာအဲ့တော့တစ်ခုပြီးတစ်ခုကတော့လာနေမှာပဲဒါပေမဲ့ပြည်သူတော်တော်များများကလည်းဒါတွေသဘောပေါက်နေပြီအခုလို NLD ပါတီကလည်းပဲကျမတို့ခေါင်းဆောင်ကအစားသူ့ရည်တည်ချက်ဟာဘာမှမဖြေရှင်းဘူးကိုယ့်အလုပ်ကိုလုပ်ကျမတို့အဲ့ဒီအတိုင်းပဲနေတယ်ဆိုတော့နောက်တစ်ခုသိကျင်တာကအဒီအနေနဲ့ကဒီနိုင်ငံရေးကိုပေါ့နော်ဒီဟိုမိသားစုဘဝတွေရောဟိုကျမကြီးရောထိခိုက်ခံပြီးတော့လုတ်ခဲ့တယ်ပေါ့နော်ဆိုတော့ဒီနေ့ NLD အစိုးရတက်လာချိန်မှာခြေသုံးနေတဲ့အမျိုးသားပြန်လည်ရင်ကြားစီရေးလို့ကိစ္စမျိုးတွေပေါ့ဆိုတော့ဒီဘော်ကဘလောက်ဒါတွေကဘလောက်ထိအောင်မြင်နေပြီလို့ယူဆလဲဘာတွေလိုအပ်တယ်လို့ထင်လဲခင်ဗျဟိုအနေပေါ့နော်ပြည်သူလူထုတရလုံးကလည်းပြည်ရင်းညီညာရေးလိုချင်တာပဲအေးချမ်းချမ်းနေချင်တာပဲတိုင်းရင်းသားလက်နက်ကိုင်တွေကလည်းအနေအထားကအေးချမ်းချမ်းနေချင်နေဆိုတဲ့အကြောင်းကိုပြောနေတာကြားသိနေရတာပဲအခုလက်ရှိအစိုးရကလည်းဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဦးဆောင်ပြီးတော့မှပြည်ရင်းညီညာရေးအတွက်ကိုလုပ်နေတာကိုလည်းပဲတွေ့နေရတယ်နှစ်ပေါင်း80ရှိပြီဖြစ်လာတဲ့ကိစ္စဆိုတော့အများပြောသလိုပဲပြောရမယ်ဆိုတော့နှောက်နှေးနေတာတော့အမှန်ပဲဒါပေမဲ့ပြွန်လင်းချက်အများကြီးရှိတယ်ဒါလူကြီးတွေဆက်ကြိုးစားပါလိမ့်မယ်ဒါနောက်ဆုံးပေးကုန်ပါခင်ဗျာဒီကိုယ်ခွေရပါတာကိစ္စတွေကိုပဲဇောင်းပေးပြီးမေးတယ်လို့တော့မထင်စေချင်ပါဘူးပေါ့နော်2015ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီကိစ္စကအဲ့ဒီပုံမှာရောဒီ NLD ပုံမှာရောအကျိုးသက်ရောက်မှုများစွာရှိခဲ့တာကြောင့်ပို့ပြီးတော့မေးပြနေတဲ့သဘောပါဆိုတော့ဥက္ကဋ္ဌလိုကိစ္စမျိုးတွေပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီအစ္စလာမ်တွေနဲ့ပတ်သက်လို့ရှိရင်ပေါ့နော်သူတို့တွေဒါအစိုးရဖွဲ့တွေရောက်သွားမယ်လွတ်တော်တွေရောက်သွားမယ်ဆိုလို့ရှိရင်ဒီမွတ်စလင်တွေရဲ့အကျိုးကိုပဲလုပ်မယ်ဆိုပြောရဲဝေဖန်တဲ့ဒီကောလာဟလတွေထုတ်လွှင့်နေကြလည်းရှိတယ်ပေါ့ဆိုတော့ NLD ဒါအခုရွေးကောက်ပွဲမှာရွေးချယ်ခံရပြီဆိုလို့ရှိရင်ဘလူရှူတောင်ပြိုးနေပေါ့နော်ဆိုတော့အလုတ်ကိုလုတ်သွားမယ်လို့စိတ်ပိုင်းဖြတ်တာလေဘာကိစ္စတွေကိုကူစားပေးလုပ်မယ်လို့ဆုံးဖြတ်တာလဲခင်ဗျဒါကတော့ခုနပြောသလိုလက်တဆုပ်စာလူစုကတော့ဒီပုံစံတိုင်းလှူရှားနေမှာပဲဒါပေမဲ့ဒရောကိုတိုင်ခုနပြောပြီးပါဗမာလူမျိုးတရလွတ်တော်ထဲမှာတကယ်လို့ပြည်သူကရွေးလိုက်လို့လွတ်တော်ထဲကိုလွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ရောက်သွားပြီဆိုရင်လည်းပဲဘာလုပ်ရမလဲနိုင်ငံအတွက်လုပ်ရမယ်ဗမာပြည်သူလူထုအတွက်လုပ်ရမယ်ဗမာနိုင်ငံအတွက်လုပ်ရမယ်တခြားဘာကိစ္စမှဟိုခုနပြောသလိုပေါ့ဘာသာရေးဘာသာဒါဘာသာရေးတို့ဘာတို့ဆိုတာကတနိုင်ငံလုံးအတွက်ကိုဥပဒေပြုမယ်လွတ်တော်ကြီးကနေတနိုင်ငံလုံးအချိုးရှိအောင်လုပ်တယ်ဆိုရင်ဒီနိုင်ငံတွေမှာမှီတင်းနေတဲ့လူတွေဘာသာမရွေးလူမျိုးမရွေးအကုန်လုံးဟာဒီအခွင့်အရေးအတူတူခံစားရမှာပဲအခုအဲ့ဒါလို့အတူတူမခံစားရတဲ့ကိစ္စတွေရှိလို့ဒီလွတ်တော်ကြီးထဲမှာ NL မျိုးသားဒီမိုကရေစီအဖွဲ့ချုပ်တဖြည်းဖြည်းချင်းနဲ့ပြုပြင်နေရတာเนาะအရင်တုန်းကဖြစ်လာတဲ့ကိစ္စတွေကဒီကနေ့ချက်ချင်းတော့မကောင်းနိုင်ဘူးเนาะဟုတ်လားအစ္စလမ်တယောက်ကလွတ်တော်တွေဝင်သွားလို့လည်းပဲဒီကိစ္စကိုအုံဖတ်ဆိုမှန်းပြီးလုံးလိုက်မယ်မထင်နဲ့ဘာလို့တော့ဒီကိစ္စကဘာသာရေးဆိုတာကဒီတနိုင်ငံလုံးအရင်နဲ့ဆိုလို့ရှိရင်အဲ့ဒီတည်းကအချက်အလက်တစ်ခုပဲ issue တစ်ခုပဲကိုယ့်ကိုတောင်းရင်ပေးခံလိုက်ရတယ်ဆိုပို့ပြီးတော့မှမြင့်နဲ့ဂုဏ်ကူလိုချင်တယ်တိုင်းပြည်အတွက်လုပ်တယ်နိုင်ငံအတွက်လုပ်တယ်ပြည်သူအတွက်လုပ်တယ်ဒီကုံပဲယူမှာ